那套，等等，有人在呀？哦，一出来了就。你有表啊嘛？你今都你们那年呢？安年呢的？哎，怎么等等，有人在了表呢的？安年那，年纪小一把的时候呢？啊，小些把表嘛，么嘞？你们那对了，安年那有了，喂，你把我公文信你来拿了？俺了公文信嘛，要加烟嘛也。等等，有人在呀？俺了几笔没表呢？好几表。啊，我嘛用的呀，路边嘛不是好嘛，共七十呀的一百，里边来表嘛用的呀路多，各地片嘛。等你用的呀，就阿呆个阿龙那边那边木，啊，小刀，没加根对了嘛，你，哎，哥哥好表，阿呆哪来做小刀的？你好表啊嘛，你对了嘛，对没加着，喏，就阿呆个阿龙那那边木。你阿罗也是木棒，打他不少呢。哦，打他不少呢，是木棒马里路，反正没事，打他不路木啦。阿边面的没事噶。阿巴龙巴打他不少呢。你阿可以打他不少。你来可以打他不？你阿丁阳龙打他不少。也是木棒打他不少，马屁嘞。哎，也是木棒打他不少呢，别咩？那个古奥米沙丁的阿拉阿边咩？可累了。他路古奥米沙丁哪里？沙丁叫马丁哩。哦，沙田江嘛，对了呀，那沙田江嘛，对了，你们跑来来接你啊？沙田江里有接，我你来接的，你来接的，不咯？沙田江那等于嘛咯？那可累的呀，不咯？沙田的呀，路的。啊，酷，哎，可累的呀，累，路啊路好，古的嘛，来古的嘛，比比，哎，累，路的呢嘛，沙田的呀啦。哦，沙来等，古来嘛，说这下来接了，可累的，脱下包多少不？哎，没脱下包。没脱下包。他把你弄别的，弄搞不弄？啊，老爷子来了！你今天阿家么古阿妹啥等你来了？别买了，可累了，别推呢，别推呢，别推了，面露苗裤，别推推面露苗裤，别推推面露苗裤，等你来了，把我们的。爷他了的嘛，推这老娘不推推都来推推爷不？他都爷他了都。你爷他了？可以，俺不要看嘛。今天你这老娘爷不行，俺不要看嘛，俺爷啊，喏，俺爷他了，没爷嘛。啥变法嘛？别拉皮，啥让变？哎，啪！等你，用的呀，就我带个龙拿那边木，你俺罗也是木棒，他不少嘛啦，公有那边买，这个古奥米沙的那呀啦，别买可累了，别吹吹呢，比都的面露面破，比都的没变泥嘛呀嘛木，哈，妥协老垃圾你的，表姐那表姐嘛老垃圾你的。哦 ，respect， 大眼皮，喏，阿亲你的出来问你。嗯，大眼皮，昨天你了，阿妈咱嘛土家弄了吧的，没你皮啊。对公土公给啥的我生气了。对公土公给啥嘞？今朝苗过来多比累了比对公土公老嘛样嘛嘛的。但对啊，对公土公给啥的我生气了。但对呀，全都帮当年的。都得对呀，表啦。今朝牛肉得对呀，对我土公给啥嘞？奶奶爸爸了，身边吧。你也表啦嘞，给啥？妈妈陪呀。哎，那你呀，对我土公嘞，身边吧嘞，陪。KTV 的马赛的 B 的嘞，身边的。KTV 的马赛的 C 六的。哦 ，D C 六呗，旁边的这都多少钱的啦？他卡的里吧。哦，木塞路，哎，搞你你他在嘛？啊？没你呀，搞巧你嘞。木塞路。哎，这家这有毕业，那是给的阿龙，那也是必须的哦。那个家必须的，公路背开哪来了？那对公土公里没漏水呢。妈妈，不要，公路对公土公里嘞，看那开大，看那也塞他嘛，不要。哎，好比，我大爷毕业去的巴图嘞。大爷毕业在那里表演了，明个啦，是吧？不要，明个啦，把我们看文章嘛的，不要。哎，那没远呢，喏，哎呀。妈妈，不要。那个明个啦，是的啦，看我们哎路，明个啦，是的，是不？看路边对的，找你表了么？没了。哎呀，那美女啊，明个啦，讲，阿妈咱妈听你啊，明个啦，帮来别送来，讲你是没有，就老没有啊，但老有点嘛。哦，老宝宝，他看到你老宝的，哎，都假的嘞，你明个啦，是的，是不是？把面子脸丢了。妈妈，别啊，哎，明个啦，上麦，明个啦，上麦，弟弟莫讲烟鬼，哈，刘姐的来陪家妹，克丽的来陪家妹，哎，帮到那内困难个，明个啦，上麦对阿龙陪家妹，哎。哎，那但是你话你说了，这个明个那是你的嘛？啊，明个那是你的，哎，但是我今朝都有啊，但讲话说了不留说了的啦。但讲话白费了。哎，明个那上面，明个那上面，明个那。哦，他不说的，但讲话哎，但人家不说的哩，但讲话白费了的。哦，那
khan kwae ni da na khan kwae ni lo aw na khan kwae lo tu saka ma pi eh saka ma pi lo tu a lo phit wa eh mingla saung mae mingla saung mae ni ni mo ngou yin ngwe sin ngwe ni le phin cha me myin ni ne phin cha me eh mawn no mawn no na ne mon no ngai yin nai ywa long phin cha me myin ni ngou le phin cha me ma ya paw pi myin yu le phin cha me a lo lou ba eh mingla na khan kwae lo saka ma pi lo aw mingla saung ne tadin ကြည့်လို့လားအော်မင်္ဂလာဆောင်အားကြောင့်ဘယင်းရုံမင်္ဂလာသတင်းတွေပါမယ်ဆိုတာအဲ့ဒါကိုပြောတာအော်အဲ့လိုလားအဲ့လိုဗောဟုတ်တယ်ဟုတ်တယ်ဒါလည်းပါအဲ့ပုတ်တင်ညိုကြီးကိုပြတ်သွားအောင်မယ်ပုတ်တင်ညိုခဏခဏခြောက်အောင်လေခေါင်းကပြတ်သွားအောင်မယ်အဲ့တော့မင်္ဂလာသတင်းရှိတယ်ဟဲ့လားမှန်ပါဗျာမင်္ဂလာဆောင်တဲ့သတင်းမှန်ပါဗျာအဲ့ဒါဆိုရင်ကြားကျင်နေဝင်ကြီးကမင်္ဂလာသတင်းမကြားလားကြားပြီကြားကျင်နားဆင်ပါဗျာအာဇဂိုင်းတိုင်းဇဂိုင်းမြို့နယ်စာတောင်ရဲစခန်းအတွင်းမှာကျွန်တော်မျိုးတော်စစ်ရှုံးကောင်စီမှတပ်သားတအုပ်နဲ့ညောင်ငေါ့တို့ပြူစောတိရွာမှာပြူစောတိခေါင်းဆောင်ရဲတမီးနဲ့ရဲစခန်းအတွင်းမှာမင်္ဂလာပွဲကျင်းပပါတယ်ခင်ဗျာအေးအဲ့ဒါကမင်္ဂလာရှိသွားပြီဒါကြောင့်မို့မင်းကြီးကိုမင်္ဂလာရှိတဲ့သတင်းလို့ပြောတာဩစကိုင်းတိုင်းစကိုင်းမြို့နယ်အတွင်းမှာမှန်ပါဗျာစာတောင်ရဲစခန်းထဲမှာမှန်ပါဗျာတို့ဟိုတို့ဖက်တို့ဘက်ကစစ်သားတယောက်နဲ့ဟုတ်တယ်ပြူစောတီခေါင်းဆောင်တမီးတယောက်နဲ့မင်္ဂလာဆောင်တာဟုတ်တယ်ဘယ်ရွာရဲစခန်းထဲမှာခင်ဗျာဟုတ်ပြီဘယ်ရွာလဲကောင်မလေးကဘယ်ရွာညောင်အဲညောင်ငုတ်တူညောင်ငုတ်တူပါခင်ဗျာညောင်ငုတ်တူနဲ့ညောင်ငုတ်တူနဲ့ပေါင်ငုတ်တူနဲ့ဆောင်ညာတော့တွေ့ကြပြီညောင်ငုတ်တူနဲ့အဲ့ဒါကြောင့်မင်္ဂလာရှိတယ်ဖိုင်နဲ့တို့လည်းဒါတွင်းကုံထုတ်ကုံလို့အားကြတယ်ဝင်းကြီးဟာညောင်ငုတ်တူသူနဲ့တို့ပြူစောတီခေါင်းဆောင်နဲ့ကောင်းတော့ရဲ့တမီးနိမ့်မယ်လေပြူစောတိခေါင်းဆောင်တဲ့ဟဲ့ပြူစပြောကျင်စောလောဟာခေါင်းပြူစောတိခေါင်းဆောင်ရဲ့တမီးခေါင်းဆောင်နဲ့ဒုဗကခေါင်းနဲ့မင်္ဂလာဆောင်ဒုံတိုင်းတွေဖြစ်ကုန်မှာပေါ့အော်မှန်ပါဗျာအဲ့အဲ့လိုမင်္ဂလာဆောင်တော့ဘာဖြစ်လဲအဲမင်္ဂလာပွဲကျင်းပနေစဉ်အာမင်္ဂလာရှိတဲ့အချိန်ပန်းတရင်လေးကြီးဆောင်သလိုလူကလေးလည်းလူကြီးဆောင်လို့ပြက်ပြက်တင်းတင်းတက်တက်ရှင်းရှင်းတကယ်ချင်းတို့မင်္ဂလာတရင်တွင်းကုန်ထုတ်ကုန်နာကြီးဆက်လာပြီဟုတ်တယ်အော်မင်္ဂလာဆောင်မင်္ဂလာဆောင်တော့ဘာဖြစ်လဲမင်္ဂလာဆောင်တော့အေးအဲမင်္ဂလာပွဲကျင်းပနေစဉ်ပြင်အားဘုံဖြစ်အဲဘုံတိရှစ်လုံးကိုတော်လိုင်းအင်အားဖွဲ့မှာလာရောက်လက်ဖွဲ့သွားပါလေခင်ဗျာရှစ်လုံးဆိုတော့အုံငနဲ့နေပါပဲအတန်ချက်ဆက်ဖွင့်စရာမလိုနင့်လေနင့်လေအဲ့ဒါမင်္ဂလာရှိရမလားမင်္ဂလာရှိအာသူတို့တွင်းကုန်ထုတ်ကုန်တော့မလို့ရအမလေးမင်္ဂလာဆောင်နေတဲ့မင်္ဂလာပွဲကိုတော်လိုင်းအင်အားသူကဒရုန်းနဲ့ဒရုန်းနဲ့ဘုံသီးရှစ်လုံးတော်ကျဲချကြည့်တာစဉ်းစားကြည့်ရင်တစ်လုံးတော်မှအမလေးအမလေးကွာဒီကောင်ဒီမင်္ဂလာဆောင်နေတဲ့အချိန်ကွာဘာတွေဖြစ်ကုန်လဲတော့အဲ့ဒါကြောင့်မို့မင်းကြီးတော့မင်းကြီးကိုဖိတ်ရုံမလို့မလေးမတော်ဘူးမတော်ဘူးအမလေးငါသွားပြီးလိုက်ခုတော့ဆိုငါလည်းရှိတော့မှာမဟုတ်ဘူးဘာတွေဖြစ်ကုန်ဘာတွေဖြစ်ကုန်လဲဆိုတော့အဲကျွန်တော်မျိုးတို့စစ်ရှုံးကောင်စီဘက်မှတပ်သား၄កောင်မင်္ဂလာဆောင်မှာမိုဟင်းငါဖြစ်သွားပါတယ်မင်္ဂလာဆောင်မှာဓာတ်ပေါက်တို့အုံတို့ခေါင်းဆွဲတို့ကျွေးရပါလေရေခဲမှုတို့ကျွေးရပါဘလို့လို့မိုဟင်းငါဖြစ်သွားတာလဲငါတို့ဘက်က၄កောင်ထေွားတယ်မှန်ပါဗျာလေးកောင်ទៅយွားပါလေခင်ဗျာအာပြီးတော့သရိုးသားအပါဝင်ပြန်ဆက်နှုတ်လဲအပြင်းထန်နိုင်ရာရရှိွားပါလေမလေးအမလေးဂျန်နက်မလေးဂျန်နက်ဆက်နှုတ်ကောင်ကတန်ရာရတာပြဿနာမရှိဘူးသရိုးသားတန်ရာရတာသွားပြီတွင်းပုံထုတ်ခုကိစ္စအစမပြေတော့ဘူးရပါလေခင်ဗျာသူတေသူတစ်ခုခုဖြစ်သွားလဲနောက်ခွေးတွေရှိပါသေးတယ်မလေးတော့ခွေးတွေတွင်းကုန်ထွက်ကုန်လို့တော့လေမလေးမင်္ဂလာဆောင်နေတဲ့အချိန်ကြီးကိုမှန်ပါဗျာအမတန်းမှဟိုရွှေနှပြတပြားတဲ့ခရေဆက်ပြီးတော့မလေးမင်္ဂလာရှိကြက်တွေရှိတဲ့အချိန်မှာမှအောင်စေရတုအောင်စေရတုတပ်ပတ်တပ်ပတ်နေလေတပ်ပတ်မှာလားအောင်စေရတုဩတပ်ပတပ်ပမင်္ဂလာအောင်ကြောင်းဖြာအောင်ကြောင်းဖြာလုံနေတဲ့အချိန်မှာဒုံးတိချင်းလုံးကြတာစဉ်းစားကြည့်တာမင်းကြီးမင်္ဂလာရှိပါဗျာအေးဒုံးလာကျဲတဲ့အချိန်သရိုးသားသရိုးသမီးကတော့ဒီဝတ်စုံကြီးတွေနဲ့ဘယ်လိုလွတ်အောင်ပြေးလဲတော့မသိဘူးဘာလဲပုံဖော်ကြည့်တာတော်တော်ဆိုးဆိုးဝါးဝါးပဲကွာမှန်ပါဗျာအဲ့ဘုရားအဲ့ဒါမြင်ကမင်္ဂလာရှိတယ်တဲ့ဘုရားအဲ့ပျော်နေတဲ့အချိန်မှာညကျရင်တွင်းကုန်ထွက်ကုန်နေဒါတိုင်မင်စီးပွားရေးတိုင်မင်ရတော့မဲ့အချိန်မှာမနက်ပိုင်းမှာဒရုန်းကအုံအုံဆိုတော့မြင်တာလေးများမဲတူနေမလားမလေးချက်ချောက်တယ်များပြက်သွားမလားမလေးချက်ချောက်ရေးဆိုပြီးတော့များလိုက်ချာနေများဘာလေးဖြစ်ကုန်ပြီလဲတော့မသိဘူးဗျာမင်းကွာသရိုသမီးကဒီဂျောင်ငုတ်တူဆိုတဲ့ကဟိုကောင်ပေါင်ငုတ်တူဖြစ်သွားတော့မှာကွာမင်းကဂျောင်ငုတ်တူရွာသူဆိုတဲ့က
မကောင်းกว่าဒီတရားမှန်ပါဖေဟာစားရခံဒီမှာဗဇနာရောက်ခံဒီမှာပြုတ်ကြဆာငါမျိုးอ่ะစားရလုံးဝဆိုးဆန့်ပါဗျာအမလေးဆိုးဆန့်ပါစားရခံဒီမှာသရုပ်သားအမြောက်ကြီးတမန်းရှာတာအောက်ကမနေ့ကလဲကျွန်တော်မျိုးကြီးတို့တင်ပြခဲ့တဲ့ဘကိုးတိုင်ရှမ်းကိုင်းရောအကျန်းဖတ်ဂိတ်ကိုဝင်ရောက်စီးတဲ့ကိစ္စလေးဗျာအေးသိတယ်လေတနက်၄လက်မှန်ပါဗျာအရှိ၃လက်အတူတလက်တနက်အရှိ၃လက်နဲ့အတူတလက်ရရှိခဲ့တဲ့နေရာအေးအဲ့ဒါမိုဟင်းငါငါးပွဲဖြစ်တာလေသိတယ်ဒုဘကတက်သား၂ယောက်နဲ့ပီစောတီ၃ကောင်နဲ့အဲ့ကောင်ကြီးလည်းမင်္ဂလာဆောင်နေရလားဘောပေါ့လို့မင်္ဂလာမဆောင်ဘူးသူတို့ကမဆောင်မဲနဲ့သူတို့ကချော့သွားတာဟိုအေးတန်းချော့သွားတာဟိုမင်္ဂလာပွဲနှစ်မျိုးပေါ့ဟုတ်လေသူတို့ကနှစ်မျိုးနေမယ်ဘေးအေးဒါကမျက်လုံးထဲကိုပုံပေါ်မပြောနဲ့ကွာဘိုးသားစားနှစ်မျိုးလို့ပါဒီ twin ကိုထုတ်ပေးရအောင်ပါမတိုင်မင်းရအောင်မတေးပါစေအဲ့ကောင်တရားရမှာမဟုတ်တေးသွားမှာလက်ပါလက်ပါငါဘကတိုင်ပွဲတွေဖြစ်နေတဲ့အချိန်မှာမင်္ဂလာထဆောင်နေသေးရင်ရဲစကန်းနဲ့မှာမင်္ဂလာဆောင်တော့လက်ဖွဲ့တော့မဖတ်လိုက်အောင်ထင်။အိုးဒုက္ခပဲကွာထားလိုက်အဲ့ဝေါ်မြူနဲ့ကဘာဖြစ်လဲမနေ့ကကိစ္စမနေ့ကကိစ္စလည်းတနက်လေးလက်ရမွေးငါငါပွဲဖြစ်သွားပြီးတော့အဲ့ဒါမင်းမနေ့ကပြောပြီးသားကတိတယ်လေအခုနောက်ဆက်တွဲတိရတာအဲ့ဒီဂိတ်ကိုဥဆောင်နေတဲ့အရာရှိကကောင်းဆောင်ပိသတော်ထွက်ပြေးသွားပါပြီခင်ဗျာ။ဒါပဲပြေးရမှာမဟုတ်နေအောင်ဒါပဲတန်တက်ကနေသိပဲစီနင်းလေအော်ဒီကောင်တွေထွက်ပြေးပြန်ပြီလားကွာ။ဩမင်းကြီးကလည်းထွက်ပြေးတာကောင်းတယ်။ယောက်ျားတို့အထာရတ18ရက်မှာအကောင်းဆုံးပညာပြေးနေတယ်။ဟုတ်လေ။နင်းလေပြေးနေရမှာလား။အေးဘာပဲဖြစ်ဖြစ်ကွာ तू မသေးရတော့ကံကောင်းတယ်။အေးအဲ့နောက်ဆက်တွဲတရေက तू မသေးဘူး။ဒါလည်းမင်္ဂလာတရေပဲ။ထွက်ပြေးသွားပြီးတော့သူ့ဖုံးကြံခဲ့ပါလေခင်ဗျာ။အော်ဖုံးကြံခဲ့တော့ပါလေ။အဲသူဖုံးကြံခဲ့တော့ဟိုပီတီရက်တွေလက်ထဲကိုအိုင်ဖုန်းရောက်သွားပါလေခင်ဗျာ။အေးရောက်သွားတော့ပါဖြစ်လေ။အိုင်ဖုန်းရောက်သွားတော့အဲ့ဒီအဲပြူစောဒီဆိုင်ရင်းနေနဲ့တခြားလှုပ်ဝက်ဆိုင်ရင်းနေနဲ့ပီတီရက်တွေကရရှိသွားတယ်ခင်ဗျာ။အမလေးပြူစောဒီတို့အုတ်ကြီးတို့ဟဲ့လားဒလန်တို့ရဲ့နာမည်စည်းရင်းတွေဒီကောင်ဖုန်းထဲမှာကြံခဲ့တာပြီးပြီလေ။အာမလေးပြီးပါပြီပွဲပြီးပါပြီ။ခင်းလေပွဲပြီးရပါလား။အော်ဆိုင်ရင်းတွေအကုန်ရပြီတော့ပွဲပြီးပြီအသားလေးလိုက်ပြီ။အမလေးแม่ยีเนี่ยตัวลาไปป่องพอနေดิเนี่ยครับอ๋อใส่แกอ๋อครับล่ะอันนี้ผมเปลี่ยนอยู่ตั้วเบ้ตั้วอยู่ไม่อยู่หรอกกูป่องตั้วอยู่ล่ะมันถ้าว่าผมโหสกายอ่ะตะโรดาตั้วอยู่ไกลเลยสกายอ่ะตะโรดาหมองงาผิดไปหมองงาไม่ผิดเตยอูเอ้ผิดတော့มาไม่จาเกินผิดတော့มามิ้นเอ้โหอมตะมาตะโรตะมีโหเมมาหลุนโยติอย่างนี้เนี่ยใส่มะก้องสอเนี่ยโหขันซ่าတော့มิ้นนี่ไปตั้วပြီးတော့กูติงอ๋อกูตินเอาพี่เกเตนไล่ป่ะนี่เลยกูตินนี่ปูตินนี่ล่ะไม่เปล่าเนี่ยเนแลอยู่เกเตนถ้ามาหมดแม้ผ่องไว้ไล่มินีเนี่ยไอ้หลูปูซอรี่ตะมียุ่งเนี่ยไล่เกเตนไม่ไล่กูงาเนี่ยเนเนไล่ด่าเนาะตะโลดาอะเมียเลยเนาะมะนัดมิงลาซองเนี่ยญาณาเยภิกษาย้ายยาตะโลผิดนี่ทุกข์ทุกข์มาอัจจิเจซินซ้าหลุดหลอมไม่อยากมัดหลุดหลอมไม่อยากพี่บะโกตายป้องเน่မြို့เน่โหมวยงาลายองเน่อ๋อမွေးငါတည်လီလာတာလေစစ်ကြောင်းထိုးလာလေမင်းလေစစ်ကြောင်းထိုးလာတာမွေးငါလာရောက်မှာလားအဲ့ဒါမွေးငါလာရောက်တာတူတူပဲအမေစစ်ကြောင်းစစ်ကြောင်းထိုးလာတာမြေမွေးငါလာရောက်နေတယ်ဩပေါန့်တယ်မျိုးနဲ့မွေးငါလာရောက်တာတန်းတစီပဲအေးပေါန့်တယ်ဆိုပြီဘက်เนาะပြီတို့ပေါန့်တယ်တို့ဒါဝေရတို့ဘက်အဲနတလင်းပေါန့်တယ်ချွေတောင်ဟဟလားအဲ့ဘက်ကောင်းနေမွေးငါသာကောင်းထမင်းတော့ပဲကောင်းတာမွေးငါမကောင်းဘူးဟာတထိုင်းရောက်တာထမင်းတော့အရင်တော့ကောင်းတာအခုကမွေးငါခက်ဩအေးပြီးရောအဲ့တော့ပေါန့်တယ်မွေးငါဆိုတာမကြားဘူးပါကွာပေါန့်တယ်ဒီထမင်းတော့ပေါန့်တယ်မွေးငါဟာတိလို့တော့နော်ဘကိုးတိုင်းပေါန့်တယ်မြို့နယ်မွေးငါလာရောက်နေစစ်စစ်ကြောင်းထိုးလာတဲ့စစ်ရှုံးကောင်စီအင်အား90ကိုပြီးသူကာကွယ်တက်ဟောပြီးသူကာကွယ်တက်ပြောပါပြီးဆိုတာပါသေးတယ်ပြီးခရင်ပြီးသူကာကွယ်တက်မတော့360အဲ360ဆိုတာရှိလို့လားကင်မရာကင်မရာမဟုတ်ဘူးကင်မရာမဟုတ်ဘူးအဲ့ဒါပြည်သူ့ကကွယ်ရဲ့363ရ363ရတိဖြစ်ပါလိမ့်မယ်360လူရှိပါဘူးအေး363ရတိကွယ်မဲကွာဒီကောင်းနဲ့ကောင်းနဲ့တော့နေသိနေနေမှာဖတ်ပါဖတ်ပါကြောဖတ်ပါဖတ်ငါအိမ်ကဖတ်နေတော်တော်များတယ်နေဖတ်လာပြည်သူ့ကကွယ်ရဲ့363ရတိတေချာလည်းမရေးတော့ဘူးဘာသူရေးထားတာလဲငါရေးထားတယ်မင်းဒီပဲရေးလာပြီးတော့363ကြည့်ပြည်သူ့ကာကွယ်တပ်ဘာဖြစ်လဲရိုးရိုးဖတ်လိုက်လို့ဖတ်လို့ဖတ်ပါပြည်သူ့ကာကွယ်တပ်မတော်363 PDF တရင်တခွဲ1တခွဲ5တို့ဟာမိုင်းဆွဲတိုက်ခိုက်ခဲ့ကြပါလေခင်ဗျာဩစစ်
ဟိုဆစ်ချောင်းထုတ်လာတဲ့မွေးငါလာရောက်နေလင်းလင်းမွေးငါလာရောက်ဆစ်ချောင်းထုတ်လာတဲ့အား90ကိုပြည်သူကာကွယ်ရေးတက်တယ်ကတပေါင်းစုတပေါင်းစုပြည်သူကာကွယ်တပေါင်းစုပြည်သူကာကွယ်ရေးတက်3631အဲ့ဒါတော့တငယ်ချင်းတွေရှိတယ်အဲ့မှာမင်းတက်လာတာလေးတင်နေသိတယ်အဲ့ဒီမှာမိုင်းဆွဲလိုက်တာမိုင်းဆွဲလိုက်တာဒဏ်ရာရတဲ့လူတွေများနေတယ်မှန်ပါဗျာအသေးပြောက်ကောရှိသေးလားအသေးပြောက်တဲ့ဒဏ်ရာရလူတွေကဒါတငယ်ချင်းကိုဆက်ပြီးလှမ်းမိလိုက်ပါမှာဗျာအေးအေးပြီးတော့ဘိုင်ပါနဲ့ပို့ခိုင်းလိုက်မလေရပါပြီ Instagram နဲ့ပို့လိုက်မှာဝီချက်ကနေတိုင်းဆက်သွယ်လိုက်ပါမယ်ခင်ဗျာလူကြီးတော့ဟာဝေးဖုန်းအစုပ်ကင်ပြီးတော့တယ်လီဟာဟာဝေးဟာဝေးဆိုတော့ short မတွက်နဲ့အာတရုတ်ဖုန်းတော့တရုတ်ဖုန်းမဟုတ်အဲ့ဒါမြန်မာပြည်ဖုန်းဘယ်လိုမြန်မာပြည်ဖုန်းလဲအာမြန်မာပြည်မှာမီးပြက်နေလို့ရှင်ဟိုမီးမီးဟို TV ကြည့်နေလို့ရှင်မီးလည်းပြောက်သွားဟာမီးလည်းပြက်လာဝေးအဲ့ဒါဟာဝေးဟာဝေးမြန်မာပြည်ဟာဝေးပြေးပါပြေးပါအဲညောင်လေးပင်ခရိုင်ဒီဘေးနဲ့ရေဘေးကြုံနေရတဲ့ပြည်သူများကိုကူညီဆောက်ရှောက်ခဲ့ပါတယ်ဗျာတာဒုတာဒုတာဒုအေးဝမ်းတာလေခိုင်နေဝေလူဖြူဖြူထွေးလူဖြစ်မှာပေါ့ကျေးရွာ29ရွာမှာပြည်သူ16,112ဦးအတွက်73,500ကူညီခဲ့ပါတယ်ဗျာဝမ်းတာလေဝင်ကြီးရေကျေနေတဲ့ပြည်သူဖြစ်တယ်အားရလေငါကိုယ်တော်မြတ်တိုင်းပြည်မှာဒီလိုပရိုက်တာစိတ်ရှိတဲ့လူတွေနော်ဒါခိုင်နေဝင်လို့ဖြူဖြူထွေးလို့ပဲဖြစ်မယ်ချက်သိမ်းပေါင်းဘလောက်ချက်သိမ်းပေါင်း9,000ကျော်ပါဗျာအင်ဂျီပေါင်းကအင်ဂျီပေါင်း29ရွာပါဗျာအင်ဂျီပေါင်းနေ29ရွာပါနေရွာမေးတာမဟုတ်ဘူးအင်ဂျီပေါင်းကဘလောက်လဲဩတရွာကိုအင်ဂျီပေါင်းအများရှိ29ရွာဆိုတော့29ရွာရဲ့ပြည်သူ16,000နဲ့112ဦးအင်း129အင်ဂျီပေါင်းကနေကမရေးထားတော့ငါလည်းဘလို့ဖတ်မှာဟောအေးပေါ့နေချင်းဆုံးငါကလန့်နေလာလာလုံနေလေဟုတ်ပြီဒီမှာဖတ်ရှင်နေရပြီအေးအင်ဂျီနဲ့လူပေါင်းမရပါရွာ29ရွာနော်ပြည်သူပေါင်း1000ကျော်ကို3,900ကျော်လူတယ်ဆိုတော့ဝမ်းသာတယ်ပီတိဖြစ်တယ်အားရတယ်ချိန်တတ်တယ်ဘသူကလူလာ KMU ရပါခင်ဗျာတာလူမောင်မင်းကြီးသားတွေကြီးပွားပါစေချမ်းသာပါစေအေးတယ်နင့်လေ KMU ကလူတော်ကတော့ဒါပြောနေရတာလားတိုင်းရင်သားဖျားသခင်ကောင်းကြီးပေးပါဩမေရေးတဲ့ပထွေးတွေကိုသွားပြီးတော့ဖျားသခင်ကောင်းကြီးပေးပါလေတွေးရမလားငါကျေးဇူးရှင်နေလားဩငါတို့ဘက်ကလူတာမဟုတ်ဘူးလားဘယ်ကနေတို့ဘက်လူရမှာတဲချင်းတို့နေတို့ဘက်ကဟိုဘာမဟုတ်တဲ့ဟိုရင်ကျေးမှုဝင်ကြီးဌာနဟိုဆောက်လုံးကြီးဆောက်ကံကြီးအတန်လေးအတန်ကြောင်ကီးချောဘာလွယ်ဟဲ့ဆိုငိုပြောမပြောနဲ့ဟိုတချင်းတော်မှာတဲ့အောင်မစုံနိုင်တဲ့လူတွေအမှပတ်စံငွေကုန်ကြေးကြခံအများကြီးလုံနေတာအမှစုကာယီတိပြိုင်ခွဲအဲအေးစုကာယီတိပြိုင်ခွဲနဲ့ရေးပေးနေဗာဆိုင်လို့လေအဲ့မှာပတ်စံတွေကိုသွားတုံးနေတာတကယ်နေရာတွေကိုမတုံးလို့ပြောနေတာအေးအဲ့လိုရှင်းပြလေငါဉာဏ်တိတ်နေနေရာလဲရှုပ်ရက်ကတ်နေတာပဲပြောပြတာအခုလှူတာနေတို့ဘက်ကမလှူဘူးနေတို့ဘက်ကမဟုတ်တဲ့နေရာတွေသွားတုံးနေတာတကယ်လှူတာ KMU ကလှူတာလို့ပြောနေတာတည်ခြင်းဆိုဩဖျက်လှုပ်လို့နှခမ်းမွေးပါကြွအောင်မนี่อัศพะรอไม่พับบาพับบาอืมดีแต่คาจ่าเนาะเมนี่บ้ารอดีแต่คาจ่าอมตะมาวันนั้นเสียก้องมาเลยเผียบาผิดโหลอืมบาผิดโหลแล้วสรอกบูตะลินสีปาเจยหว่ามาโหตะคาจนเราမျိုးจင်จ่อญาแก่ในตะเถินนี่เผียตีเลยดิบูตะลินสีปาเจยหว่ามาปี่ดูฤโหยะยะสะสะตะตู้ใบแม้6หยกนี่ตัดไล่ตาขาวนี่เพชร6หยกนี่เพชรเล็ดนี่เพชรอะล่ะงาตีเลยดิบาผิดเลยดีนี่มาตียาดาก็ขาวเพชรตัดแค่ได้หลูเยบะษัทแท้โตตู้เยหยอกจ้าอินกาโอเพชรไอ้บะษัทแท้โตแท้แก่ดาတော့ตอตอหลูมะสันแม้ออกตั้นจ่าได้ลุ่ยแห่บาเผียอ๋อขาวเพชรตัดได้หลูเยอมูตาอินกาโอบาเพชรพี่တော့ไอ้หลูเยขาวโฉชันซี้โอมาฉိတ်ไอ้อินกาโอบะษัทแท้โตแท้แก่ดางารู้บ่มามาเผียဟာရိုင်းလိုက်တဲ့ကောင်တွေကွာကောင်တွေဖြက်လက်တွေဖြက်ခြေထောက်တွေဖြက်အသားတွေနှွာပြီးတော့အဲယောက်ျားအင်္ကာကိုလည်းဖြက်ပြီးတော့အသက်ခံတဲ့လူရဲ့ဗဇက်ထဲမှာထည့်ခဲ့တာဒါကတော့အမတန်းမှလူကျင့်ဝင်တယ်လည်းမညီသလိုအမတန်းမှစိတ်မကောင်းဖြစ်ရပါတယ်မင်းကြီးပြည်သူတွေပေါ်အဲ့လိုရဲအစစ်အသက်တက်ဖြက်တဲ့စစ်ခွေးတွေအလှည့်ပြန်ရောက်တဲ့အခါပြည်သူတွေအလှည့်ပြန်ရောက်တဲ့အခါမိစာတွေပြန်ပေးဆက်ရမှာမဟုတ်မပြီးသေးဘူးငါတို့လက်ကြံသေးတယ်မပြီးသေးဘူးငါတို့လက်ကြံသေးတယ်ဟဲ့